ပြီးခဲ့တဲ့သင်ခန်းစာမှာဆရာတို့ analog read အကြောင်းကိုသင်ကြားပေးခဲ့တယ် analog input အကြောင်းပေါ့ analog input ရဲ့သဘောတရားကိုပြောပြပေးခဲ့ပြီးသင်ခန်းစာတော်တော်ရှိတယ်အခုအလွယ်တဲ့သင်ခန်းစာလေးနဲ့ဆက်ပြီးတော့သင်ပေးမယ်အခုသင်ပေးမယ့်အကြောင်းအရာကတော့ဒီဆရာတို့ process ပြုလုပ်တဲ့အချိန်မှာသုံးတဲ့ operator တွေအကြောင်းဖြစ်တယ်အဲဒီ operator တွေကပေါင်းနှုတ်မြောက်စားအကျွင်းနောက် assignment operator တွေဘယ်လိုသုံးလဲဆိုတဲ့အကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ဒါတော့ဒီ operator တွေအကုန်လုံးနှီးပါသင်ပေးထားပြီးသားသုံးထားပြီးသားဖြစ်ပါတယ်ဒီမှာသူ့ကိုအကြောင်းအရာတစ်ခုအနေနဲ့စုစည်းစည်းပြန်ပြီးတော့ဆွေးနွေးပေးမှာပါကဲစလိုက်အောင်အဲ့တော့ဆရာတို့ဒီမှာ Arithmetic operator တွေအကြောင်းကိုရှင်းပြထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်သူက variable တစ်ခု integer variable တစ်ခုပေါ့လေ A ထဲမှာ10ရှိမယ် B ထဲမှာ20ရှိရဆိုပါစို့တဲ့ assignment operator ကိုသုံးပြုခဲ့မယ်ဆိုလို့ရှိရင် assignment operator ဘာလို့လဲဆိုတော့ညာဘက်မှာရှိတဲ့ value တွေကို operator ရဲ့ဘယ်ဘက်မှာရှိတဲ့ variable တွေကို copy ကူးထည့်လိုက်တာဖြစ်ပါတယ်တိတ်ဆဲလိုက်တာဖြစ်ပါတယ်ဒါကြောင့်မလို့ B ထဲမှာရှိတဲ့တန်ဖိုး20က A ထဲကိုဝင်သွားမှာဖြစ်ပါတယ် A တန်ဖိုး10ကို override လုပ်ပြီးတော့20ပြောင်းပြီးတော့တင်လိုက်မှာဖြစ်ပါတယ်အပေါင်းကတော့ A နဲ့ B နဲ့ကိုပေါင်းပြီးမှဖြစ်ပါတယ် A က10 B က20ဆိုတော့အဖြေဒီလောက်ထွက်လာတာဖြစ်ပါတယ်အနှုတ်ကြတော့ B ကပိုများတဲ့အတွက်ကြောင့်သူကအနှုတ်နဲ့အဖြေထွက်လာပါလိမ့်မယ်အဲကြောင့်မလို့ integer အပေါင်းကောအနှုတ်ကောသိပေးနိုင်တဲ့sign ပါတဲ့ data type အမျိုးအစားဖြစ်ပါတယ်နောက်ပြောလို့ရှိရင်ဆရာတို့ဒီမှာအမြောက်ကြီးစလာပါပြီအမြောက်သင်္ကေတက star ဖြစ်ပါတယ် star ကိုသုံးလိုက်မယ်ဆိုရင်10နဲ့20နဲ့မြောက်တော့200ရမှာဖြစ်ပါတယ်ဒါလည်းအားလုံးသိပါတယ်အဲ့တော့ဒီမှာအစားဖြစ်ပါတယ်အစားမှာပြဿနာရှိတာကဆရာတို့ integer data type ကိုသုံးမယ်ဆိုရင်စားလို့မပြတ်လို့ရှိရင်မပြတ်တဲ့ gain တွေကိုဆက်ပြီးတော့သူတွက်ပေးမှာမဟုတ်ပါဘူးဖြတ်ချလိုက်မှာဖြစ်ပါတယ်အလီဝင်လို့ရတော့ပဲဝင်ပေးမှာဖြစ်ပါတယ်ဥပမာ10ကို3နဲ့စားမယ်ဆိုရင်အဖြေ3ပဲရမှာဖြစ်ပါတယ်စားလက်တန်ဖိုးပဲပေးမှာဖြစ်ပါတယ်နောက်က point နဲ့ဆက်စားပေးမှာမဟုတ်ပါဘူးဒါကြောင့်မလို့အစားမှာဆရာတို့ integer နဲ့စားမယ်ဆိုလို့ရှိရင်စားလက်ရဲ့ဒီတန်ဖိုးပဲပေးမှာဖြစ်ပါတယ်ဥပမာဆိုရင်10ကို3နဲ့စားမယ်ဆိုလို့ရှိရင်အဖြေ3ပဲရမှာဖြစ်ပါတယ်နောက်ကကြံတဲ့ဒီ value တွေကိုထပ်ပြီးတော့ဒီ point အနေနဲ့စားပေးမှာမဟုတ်ပါဘူးဒါကြောင့်မို့လို့ဆရာတို့ကအစားမှာအဖြေတိကျလိုချင်တဲ့အခါကြလို့ရှိရင် float value တွေကို float variable တွေကိုအသုံးပြုရမှာဖြစ်ပါတယ် A ရော B ရောစားလို့ရလာတဲ့ value ကိုသိမ်းမဲ့ variable ရောဒီအားလုံးဒီဆရာတို့မဖြစ်မနေ float ဖြစ်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာတို့ဒီ example program တစ်ပုဒ်ကိုသုံးပြပါဦးမယ်နောက်တစ်ခုကဘာလဲဆိုတော့အကျွင်းမှာအဲ့တော့အကျွင်းတန်ဖို့လိုချင်တဲ့အချိန်ကြလို့ရှိရင်ဒီ percentage လေးကိုသုံးပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အကျွင်းကစားလို့ပြတ်သွားတဲ့အတွက်ကြောင့်0ရမှာဖြစ်ပါတယ်စားလို့မပြတ်ရင်မပြတ်တဲ့တန်ဖို့ပေးပါမယ်အကျွင်းကအရန်သုံးဝင်ပါတယ်တချို့ gain လေးတွေရေးတဲ့အချိန်မှာဒီအကျွင်းကိုအသုံးပြုရတာဖြစ်ပါတယ်အဲ့တော့ဆရာတို့ဒါဆိုလို့ရှိရင်ဒီမှာ arithmetic operator တွေအကြောင်းကိုပြောပြသွားပါပြီတကယ် program လေးတွေနဲ့ဆရာတို့ရေးပြီးတော့စမ်းကြည့်ရအောင်အဲ့တော့နမူနာ program ရေးပြတဲ့အချိန်မှာတကယ်အသုံးဝင်တဲ့အသုံးပြုပုံလေးတွေကိုဆရာတို့ရေးသားပြီးတော့သင်ကြားပေးပါမယ်အဲ့တော့ analog read သင်ထားပြီးတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ analog တန်ဖိုးတွေကိုဖတ်လို့ရနေပါပြီဆရာတို့အခုလောလောဆယ် analog read ကိုပြန်သုံးပြီးတော့ပင်နံပါတ် A0 မှာရှိတဲ့ analog တန်ဖိုးကိုဆရာတို့ဖတ်မှာဖြစ်တဲ့အတွက်ကြောင့် input ကြေညာပါမယ်ပင်မုတ်ကိုသုံးပါမယ် A0 မှာဆရာတို့ input အနေနဲ့သုံးပါမယ် input စာလုံးအကြီးတွေနဲ့ကြီးပဲအသုံးပြုမှာဖြစ်ပါတယ်အခုဆိုရင်ဆရာတို့ analog တန်ဖိုးကိုဖတ်လို့ရပါပြီဒါကြောင့်မလို့ဆရာတို့ကဒီမှာ input လို့ခေါ်တဲ့ integer variable တစ်လုံးကိုဆရာတို့ကြေညာလိုက်ပါမယ် analog read ကိုသုံးပြီးတော့ဖတ်ပါမယ်ပင်နံပါတ် A0 ကနေပြီးတော့ဖတ်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဆရာတို့ analog read တန်ဖိုးတွေရနေပါပြီရနေတန်ဖိုးကိုလောဆယ် print ထုတ်ပါဦးမယ်
အခုဆရာတို့ simulation စပါမယ်အဲ့ဒီမှာဆိုလို့ရှိရင်သူပြထားတာ3.24ဖြစ်ပါတယ်ရတဲ့ value က655ဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီ value အစစ်မှန်ဒီ voltage အနေနဲ့ပြခြင်းလဲဆိုရင်ဒီကောင်ကိုပြန်တွက်ပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့ဒါကိုဘယ်လိုတွက်မလဲကြည့်ကြရအောင် simulation ကိုဆရာတို့ပြန်ရက်မယ်အခုဆရာတို့ရလာတဲ့ value ဒီဆရာတို့0ကနေပြီးတော့1023ကြာ value တွေဖြစ်ပါတယ်ဒီဘက်ကထည့်သွင်းပေးမဲ့ value ကတော့0 to ဒီ5ဖို့ကြာ value တွေဖြစ်ပါတယ်အဲ့ဒီနှစ်ခုကိုဆရာတို့ကပြန်တွက်ပေးရမှာဖြစ်ပါတယ်အဲ့တော့အနည်းလို့အများစားကြီးဖြစ်ပါတယ်1023မှာ5ဖို့ input မှာဘယ်လောက်လဲဆိုပြီးတော့ရှားမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ဒီမှာဆရာတို့လောတဲ့ integer နဲ့ပဲအရင်စမ်းပြပါဦးမယ်ပြီးမှဆရာတို့ပြင်ပြီးတော့ရေးပါမယ်အဲဆရာတို့အနည်းလို့အများစားကြီးဖြစ်တဲ့အတွက်ကြောင့် voltage အနေနဲ့လိုချင်တယ်ဆိုလို့ရှိရင်1023ကအစားပဲဖြစ်သွားမယ်အပေါ်ကအမြောက်ကဆရာတို့ 5 နဲ့မြောက်5နဲ့ input နဲ့မြောက်ပြီးတော့1023နဲ့စားပါမယ်အဲ့တော့ဆရာစဉ်းစားကြည့်တော့ရိုးလေးပါပဲ1023မှာ5ဖို့ input မှာဘယ်လောက်လဲဆိုပြီးတော့ရှာလိုက်တာဖြစ်ပါတယ်ဒါဆိုရင်သူနဲ့ဆိုင်တဲ့ဒီ voltage ထွက်လာပါလိမ့်မယ်အဲ့တော့တကယ် value အစစ်မှန် voltage ကိုထုတ်ပါမယ်အဲ့တော့ဘာတွေလဲဆိုတာသိအောင်ဆရာတို့ serial တို့ပြင်နေအရင်ပြောပြပါဦးအဲ့တော့အခုဆရာတို့ဒီကောင်ကို run ကြည့်ပါမယ်အဲ့တော့ဒီမှာလည်းပြန်ရှင်းပြလိုက်ပါဦးမယ် analog read နဲ့ input ကိုဖတ်ပြီးတင်ထားလိုက်တယ်အဲ့ဒီ input value ကို print ထုတ်တယ်ပြီးရင်အဲ့ဒီ input နဲ့ညီတဲ့ဘယ်လောက် voltage ဖြစ်နေပြီလဲဆိုတော့သိဖို့အတွက်အနည်းလို့အများစားကြီးဆိုပြီးတော့ပြန်တွက်ပါတယ်တွက်ပြီးသွားလို့ရှိရင်ဆရာတို့အဖြေရှာပါတယ်run ကြည့်အောင်အဲ့လို run ကြည့်တဲ့အချိန်မှာသူဒီ3 volt ကိုပဲပြပါတယ်နောက်က 0.2 ကိုမပြနိုင်ဘူးဘာလို့မပြနိုင်လဲဆိုတော့ဆရာတို့ဒီ integer variable တွေကိုသုံးထားတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာ delay ခံလိုက်တယ်2 second ခံဒါမှကြည့်ရတယ်နည်းနည်းရှင်းအဲ့ဒီမှာဆိုလို့ရှိရင်ဒါဒီတကယ် value နဲ့ 0.2 กว่าနေတယ်အတိအကျရဖို့အတွက်ဆိုရင်ဆရာတို့ဘာလုပ်ဖို့လိုလဲဆိုတော့ float variable တွေသုံးမယ်ဒါကြောင့်ဒီမှာ integer မသုံးဘဲနဲ့ဆရာတို့ float ကိုသုံးပြီးတော့ဖတ်လိုက်မယ်ဒီမှာလဲဆရာတို့ float ကိုသုံးမယ်အဲ့တော့ float ကိုသုံးတယ်ဆိုရင် equation ထဲမှာပါတဲ့ integer တွေကိုနောက်ကကိန်းပြေတွေကို 0.0 လေးတွေထည့်ပေးလိုက်ပါဆရာထပ်ပြောပြပါမယ်ဒီချက်အရေးကြီးပါတယ်အစားပါတဲ့ဒီပု္ပ္ပစာတွေ float ပါတဲ့ဒီပု္ပ္ပစာတွေမှာဆိုလို့ရှိရင်5ဆိုရင်5တိုင်းမထားပါနဲ့နောက်က 0.0 တွေထည့်ပေးလိုက်ပါ constant တွေကိုဆရာတို့က integer constant မသုံးဘဲနဲ့ float constant တွေပုံစံမျိုးနဲ့ပြောင်းပေးရမှာဖြစ်ပါတယ်တန်ဖိုးကတော့အတူတူပဲဒါဒီ float ဖြစ်ပါတယ်လို့ပြောလိုက်တာဖြစ်ပါတယ်အခုဆရာတို့ပြန် run ကြည့်ပါမယ်အဲ့တော့အတိအကျရတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဆရာဒီမှာဒီကောင်ကိုတန်ဖိုးပြောင်းကြည့်မယ်မှာ 4.5 3.9 အတိအကျရအောင်ရှာနိုင်တာဖြစ်ပါတယ်ဒီ arithmetic operator တွေကိုအထင်မသေးပါနဲ့ဆရာတို့ဒီ operator တွေနဲ့ပဲအရန်ခက်ခဲတဲ့အရာတွေကိုဖန်တီးထားတာဖြစ်ပါတယ် gain တွေကျန်တဲ့အရာတွေအားလုံးဟာ
ဒါနဲ့ပဲအလုပ်လုပ်တာဖြစ်ပါတယ်ဂိမ်းထဲမှာပါဝါစားလိုက်လို့ပါဝါတွေတိုးသွားတာဒီအပေါင်းကိုသုံးလိုက်တာဖြစ်ပါတယ်အသက်တွေတိုးလာတာအကောင်တိုးတွေရတာဒါတွေဒီအပေါင်းနဲ့ပဲရိုးရိုးလေးအထဲထဲမှာအလုပ်လုပ်သွားတာဖြစ်ပါတယ်ကြည်တံမှန်သွားလို့ကိုယ်အသက်လျော့သွားတာကိုယ်သွေးလျော့သွားတာပါဝါလျော့သွားတာတွေကအနှုတ်ဖြစ်ပါတယ်အဲ့တော့ဇားနဲ့တိုးသွားတာတွေဒီဥမာပို့စားလိုက်လို့အမှတ်တွေဇားနဲ့တိုးသွားတယ်ဆိုလို့ရှိရင်အမြောက်ဖြစ်ပါတယ်အဲ့တော့ဒီပေါင်းတုံးမြောက်စားရည်နဲ့ပဲဆရာတို့အလုပ်လုပ်တာဖြစ်ပါတယ်ဂိမ်းတွေထဲမှာအန်သာခောက်တယ်ဆိုတော့ဘယ်သူအလဲလဲဆိုတာကိုကွန်ပျူတာကဘယ်လိုသိလဲဆိုတော့ integer variable တစ်လုံးကိုဟိုသူ့ရဲ့ဒီလူရည်အတွက်နဲ့စားပြီးတော့အချိန်ရည်အတွက်ကိုလူရည်အတွက်နဲ့စားပြီးတော့အကျွင်းကိုရှာလိုက်ခြင်းအပြင်ဒါဘယ်သူအလဲလဲဆိုတာကိုရှာရတာဖြစ်ပါတယ်ဒီအပေါင်းတို့အမြောက်စားအကျွင်းလေးတွေကအရန်ကိုအသုံးတဲ့ပါတယ်အဲ့ဒါလေးကိုဆရာကြုံရင်ထပ်ပြီးတော့အသေးသေးရှင်းပြပါဦးမယ်အခုတော့ဒီသင်ခန်းစာလေးကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်